game လေးကတော့ blind speak spell ပဲဖြစ်ပါတယ်ဒီ game လေးကတော့မျက်လုံးကိုအုပ်ထားမယ်ပြီးရင်ခေါ်ပြလိုက်တဲ့ meaning ကို whiteboard မှာတွားရေးပေးရမှာပဲဖြစ်ပါတယ်ဒါပေမဲ့လွယ်လွယ်ကူကူတော့မရပါဘူးတွားရမယ့်လမ်းကြောင်းလေးရှိပါတယ်လမ်းကြောင်းလေးမှာရှိရဲ့အမှားပြထားတဲ့အကွက်လေးတွေနည်းမြင်တော့အစားကပြန်စားရမှာပါတယောက်ကိုအချိန်2မိနစ်ရပါမယ်好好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 好呀呀呀喂喂喂呀呀老爸不要不要丢不要丢好的呀呗呀呗呀呗水呀呗水呀呗撸得来撸得来老爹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 老臭你臭你你把你来骂你好不好要你再来先来先来你来你来奶奶别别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 跑！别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 跑！好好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 明天去没没见识。欧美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 看到白色的包了。牙签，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 牙签
ဟာမလိုက်လို့ရှင်မကြောက်ဘူးရာချင်းနည်းနည်းတို့မယ်ရာချင်းနည်းနည်းပဲတို့မယ်ရာနည်းနည်းနည်းတို့နည်းနည်းတို့ရာချင်းနည်းနည်းတို့ဘာပဲမကင်ရာချင်းနည်းနည်းတို့ရာချင်းနည်းနည်းတို့မကင်ရာချင်းနည်းနည်းတို့ရာချင်းနည်းနည်းတို့ကလည်းအဲ့လောက်ညာဝိုင်းရာပြီရာပြီအဲ့လောက်ရတယ်ညာတယ်ချမယ်ချမယ်ဟုတ်ကဲ့ပြင်ဘဘက်ကိုဘဘက်ကိုဒီလိုဒီတိုင်းပဲရှင်ဟုတ်ဟုတ်ညာဝိုင်းရောင်းပြီရောင်းပြီနေပဲရောင်းပြီရောင်းပြီနေလိုက်တော့နေလိုက်ရောင်းပြီနေလိုက်ရောင်းပြီနေလိုက်ဟိုးဟိုးနေတော့ပြီနေတော့ပြီနေဦးဒီမှာအရှေ့အရှေ့ခဏလေးခဏလေးပါခဏလေးပါဘဲဟိုးဘဲဟိုးနည်းနည်းယူပို့မယ်ဘဲဟိုးနည်းနည်းဘဲဟိုးတဲ့ဘဲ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 ဟိုးတဲသွားတဲသွားတဲသွားရောင်းနေသွားညာလားညာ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 ရန်ကြလိုက်တော့ကြောက်ကြလိုက်ကြောက်ကြလိုက်ကြောက်ကြလိုက်တော့ဟိုးဟိုးဟိုးကြောက်ကြလိုက်အဆပြေတော့အဆပြေတော့ရှုံနေရပါဟေ့ဒါပြောရင်ဒီကြရတော့ငါမုံဟေးဟုတ်တယ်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 ဒေဗေဒေဗေဒေဗေဘဲချင်းဘဲချင်းဦးဆောင်မယ်ဘဲချင်းဦးဆောင်မှုသွားမယ်ဘဲချင်းဦးဆောင်မှုသွားဟုတ်တယ်ချမ်းမယ်ရာချုံရတာရာချုံရတာနေလိုက်နေလိုက်ပြန်သွားအဆပါသွားဒါဟာနင်းရပြီလားအရမ်းလွယ်တယ်။ဟုတ်ဘူးတကယ်ကိုမလွယ်တာ။ဟုတ်တယ်အဲ့တော့မဟုတ်ငါတို့ instruction ကရှုပ်နေတာပါ။ဟုတ်ကဲ့။အဲ့ဒါကတော့ဘယ်လိုလဲ။အဲ့တော့အဲ့လိုဝါမှာကွာမားနေ။ဟုတ်လို့တစ်ဖက်ထဲထဲသွား။မရဘူး။တစ်ဖက်ထဲထဲလို့လွယ်ရင်တော့အေး။ဟုတ်တစ်ဖက်ထဲထဲရတယ်။ညာချီဆောင်းမဲ့တော့မယ်။ညာချီတကောင်းနဲ့မဆုံးနေရကူ။ငါပြောမယ်။ဒီနေ့ဖြစ်ပေါ်ဆောင်းတဲ့တော့ဒီမှာဆောင်းပြ။ညာချီတို့ဆောင်းမဲ့။ဟုတ်တယ်မင်းဆောင်းဘူးအဲ့လိုပါမှာ။ဒါမင်းဟိုကတော့ညာဦးမင်းခုံရက်ကွာမှာပါလိမ့်မယ်။ဟုတ်မှမအောင်မင်းဒီလိုငါဒီနိုင်ငါညာချီကိုဒီလိုကခြေဦးတက်တဲ့ပြီဆိုရင်ဒီခြေဦးတက်တိုင်းဆိုဒီလိုခြေဦးတက်တိုင်းပဲပြော။ညာမရဘူးမင်းကြောက်လို့မျိုးဟိုဘက်ခုသွားတော့ကိုယ်ရဲဆိုတော့မရဘူးကိုယ်တားတဲ့ဝင်ထက်ကြီးလေမရဘူးနှစ်ဘက်ပဲသွားတိုင်းနော်ဘာလဲကို discover ပါပဲဟုတ်တယ်မလား discover မဟုတ်တော့ bicycle ပြပြပါ bicycle ကကျောင်းမေးတက်နေတက်တဲ့နော်အေးသားပြီအဲရပြီတပတ်တပတ်တပတ်မှန်တယ်တပတ်တပတ်ကျလို့ပြောရင်ပြောဟုတ်ဟုတ်နည်းနည်းလက်လာနည်းနည်းလက်လာအောင်နည်းနည်းလက်လာအောင်နည်းနည်းလက်လာအောင်ရှင်းနည်းနည်းသွားနည်းနည်းလက်သွားနည်းနည်းသွားခွာလိုက်ခွာလိုက်ခွာလိုက်အေးမှန်တယ်မှန်တယ်မှန်တယ်လာလို့ခွာခွာခွာဒီနားလားဟုတ်တယ်အေးမှန်တယ်မှန်တယ်ပြီးရညာညာနည်းလိုက်အောင်ရှင်းတယ်တဲ့တို့ဟုတ်တယ်ပြီးရဟုတ်တယ်နေနေတက်တော့တက်တော့သွားတက်တော့နားမှန်းတယ်နင်းကြောက်တော့တက်ဖက်လဲအမမနေသူလူနေဟုတ်တယ်ပြီးရင်ညညမောင်ညမောင်လက်လိုက်ညမောင်နည်းနည်းလက်လိုက်ဟုတ်တယ်နင်းကြောက်နင်းကြောက်နေနေရောနောက်နည်းနည်းဆိုအဲ့ဘယ်ပဲနောက်နည်းနည်းဆိုဟိုးဟိုးဟိုးဟုတ်တယ်ပြီးရင်ညညချင်တော့ဟိုလေခွာဟုတ်ညချင်တော့ဟိုညဟိုမောင်ကြီးဟိုဘက်ဟိုဘက်ကညမောင်ညမောင်ဟိုးမောင်ကြီးညမို့တက်တက်မို့တက်တက်မို့ဘူးဟိုဘဟိုဘညာဘရကွာကိုနေမှာကွာကွာမကြော်ဘူးအေးအေးနေကြဟိုဘမလိုက်နဲ့ဟိုဘကဘဘကမလိုက်နဲ့ဘဘကဘဘဘောင်းနေဘောင်းနေကြဟုတ်တယ်နေကြမှန်တယ်မှန်တယ်နေနေရှင်းပါရှင်းသွားတမူကြီးချင်းရောက်နေပြီတော့နားရှင်းနိုင်နေကြလိုက်တော့နေကြလိုက်တော့ခက်ဘောင်းညာလဲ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 ညာအေးရောက်လဲအေးအေးတို့ဘယ်နေနေရှိအောင်โอเคပြောပါမယ်မစစ်တာမစစ်တာမစစ်တာပြောပါပါပြောပြရဲ့ပြောပါရဲ့ရှိအောင်ပြောပါတောက်တောက်တောက်ပြမေးရပြားကြီးလေမစစ်တာမပြောဘူးလေနောက်ဆုံးပြင်းနေအေးနောက်ဆုံးနေရပြောရလက်ပတ်တာလေကွာပြောရလက်ပတ်တာလို့မစစ်တာဟုတ်တယ်အစားကြီးပြီးပါ
你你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 你没有，宝贝。来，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 来。哦哦，这边，这边，这里，这里，这里，那边，这里，这边，我来，也来，也。抓没，抓没，哎，你抓没，跨，跨，跨，后面，跨没，跨没。多爱人叫我，慢点啊！变了，变了，变了，那我变了，那我变了。多爱人叫我，慢点啊！变了，变了，变了，那我变了，那我变了，那我变了，快快！谁对对，谁对对呗？哪里对？白白吃到谁有毒？啊！变了，白白吃到谁毒？撸撸撸，爱人叫我们，娘们的，娘们的，谁对对，谁对对？哦，白白吃到谁有毒？白白吃，哎哎，对对对呗，对对呗，对对对对，多来，对对多来，压人慢点，慢点，娘们，我们我们走，我们走 ，A 后边。慢点，哎，这里，这里，这里，这边呢，这里，这里，这边，这里，这边嘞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 ，好不？得了，好了，好了，这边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 ，好。好，好，好，这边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 ，快，奥比，妈妈，六，哎，等，谁读？谁读？谁读？哎，等，读，哎，等，读，好了，两百，两百张，五百张，两百，哎，好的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 。啊！没有。奥比，好。读没？哎，等，读没？好了，两两百，两百后边的快了，快了，快，快，快，奥比，快来呢啊！娘娘辈，来么后边的跨来，跨来，跨跨跨，后面跨来呢啊！跨来着，哎呦妈，白娘，我不要米跨，来我哈干呢，路多多多，压米跨。跨来着，哎呦妈，白娘，我不要米跨，来我哈干呢，路多多多，压米跨。别溜，溜压米。啊！六，幺，幺比，啊！六六六，哎，当真呀，你多，哎，好好好，好白的，哎，谁用好，哎，好比，好比，啊 ！D Y D Y D Y。阿姐，好比，好来比，我比较美。Quick， quick， 念呐。哦，拿着这来，哦，压比，看来奶奶了，奶奶的了，奶奶的压比，哦哦，压不着，压不着，你压不着，哎，哎，多没，慢点，慢点，慢点，多，哎，多，哎，压不着，干来，压不着，干来，好比，谁有奶奶的多？谁有奶奶的多？超超累了的我，马上再慢点，谁有奶奶多？谁有谁的怪物多没？哎，那发龙哎，多没？哎，哎，多哩，爷爷多哈，哦，压比，哦。好，来吧，哎，哎，别别笑，来，好比，伢别笑，伢别，伢别多没，伢的，哎，咱伢的，哎，咱来，谁有毒，谁得了毒，得了呗，毒，得了呗，得了呗，看哪里，来，来，来，你别胡来，胡来，胡来，看哪里喏，伢别笑，哎，好，闹你那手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 ，伢比，哎，咱干，哎，咱干，哎，咱干，别别，别别，我就来着，别别，我就来着，别别，哎呀，别别，别别，别别，哎 ，you， you， 谁得了文化了，文化了，行吗？行。干嘛呀？妈的，要要，便宜便宜便宜！我我漏你的漏。不拉了不拉了不拉了！看哪里漏你？我我漏你，看哪里？那怕没比你，那怕那边赢，那怕那边赢，那怕没比你。哪里去了？没有，爷爷年纪了年纪了。你别别别那个漏，别别那个漏。亚比杰，耶，奥比，奥比，奥比，然后都好，耶比，面露面露面一类，慢点慢点 ，B Y，OK。老弟，不是三个人在那边吗？八六五的。哦，拿着酷的，那边那那么远，丢了，丢了。要要要吧。Give。奥比，哎，来过来，奥比，再往后点。好的，小豆，爱在豆，爱在豆，爱在豆。啊！
ော်ပြက်လာပြက်လာဟောအချိန်ပြည့်သွားပြီအာကြီးကပေါ့ပြီးသွားမေးအရင်လော်နေလားအာရင်းပြန်ပြောလို့ဆိုင်ဖြတ်လိုက်တော့တော်သေးတယ်ဗျာဟိုကလည်းကဲနေတော့ကျော်ကြီးတို့ကြီးနေမှာရောကျော်ကြီးအားရရင်ရပြီကျော်ကြီးကြီးတို့ပြန်တော့ပါလားဆက်တော့ခဏလေးခဏလေးဖဲ့ငါ့ကိုအဲ့လိုလိုတဲဖြစ်ရတဲ့အဖြစ်ကိုပြောပြနော်အေးဘုန်းမနေတော့တော့ကလည်းရတော့တော့ကလည်းရလေဖြစ်ပြီဆိုတာမင်းပြောရရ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 ရไปเลยไปเลยไปเลยดีป่ะขอให้มากายเนี่ยมา